ကျွန်တော်ဒီနေ့ဗီဒီယိုမှာကြတော့ Jackie Chan ကို Bruce Lee လို့ဗီဒီယိုမဟုတ်ပဲနဲ့တော့ကားဥယျာသွားပြီးတော့ vlog တစ်ပုတ်ရိုက်ပြီးမှာပါအဲ့ vlog ထဲမှာကြတော့တော့ကားဥယျာကဘယ်လိုပုံစံလဲဘာတွေရှိလဲဘလားတိရစ္ဆာန်တွေရှိတယ်ဘယ်လိုမျိုးအတွေ့အကြုံတွေရတယ်ကိုကျွန်တော်ဒီဗီဒီယိုမှာမျှပေးသွားပြီးဖြစ်ပါတယ်ကျွန်တော်ကတော့ဘုသူရရဲ့မျှဖို့ပြင်ဆင်ဇောထောင်းပဲဖြစ်ပါတယ်အခုကကြတော့ကျွန်တော်ရဲ့ဆရာလက်မှတ်တော်ဝင်နေတာပဲဖြစ်ပါတယ်ကားကြီးပဲဆိုရင်3000ကျပါတယ်လူတယောက် 2500 ကျပါတယ်ကပြောတိဆိုင်နေထဲမှာဒီဆိုင်ပို့ပြီးတော့ဈေးတန်ပါတယ်။ဆရာကြီးတွေစားဖို့လည်းအသီးနှံတွေအများကြီးဝယ်ပြီးသွားပါပြီ။ဝင်းပေါက်မှာလည်း toilet ရှိပါတယ်။ toilet နဲ့ပတ်သက်လို့ရှိရင်လုံးဝစိတ်ပူစရာမလိုပါဘူး။အထက်မှာလည်း toilet တွေအများကြီးမှရှိပါတယ်။ကျွန်တော်အခုလိုလမ်းလျှောက်ပေးရတဲ့အကြောင်းအရာကျွန်တော်နဲ့အတူဒီဗီဒီယိုကြည့်တဲ့လူလည်း like ပါနေတယ်လို့ခံစားရအောင်လို့ပါကိဝါတို့တော့ရောက်ပါပြီအထဲမှာဘာတွေရှိမလဲဆိုတာတော်တော်လေးကိုမှစိတ်လုံရှားဖို့ကောင်းပါတယ်ကျွန်တော်ဒီကိုရောက်ချင်တာလွန်ခဲ့တဲ့နှစ်နှစ်လောက်ခရဲရပါအခုမှရောက်ဖြစ်တာပါကျွန်တော်တို့တစ်ကတ်ကိုပေးပြီးတော့အထဲကိုဝင်ပါတယ်ရန်ကုန်တလိဆန်ဝင်းထက်3ဆလောက်ကြီးနေတဲ့အတွက်ကားနဲ့ပဲသွားပါလမ်းလျှောက်မယ်ဆိုရင်6000ညောင်းပြီးပဲတည်သွားပါလိမ့်မယ်ကားမရှိသူတွေအတွက်လည်းဘာမှစိတ်ပူစရာမလိုပါဘူးကားကငှားလို့ရပါလေဝင်ဝင်ချိန်ခဲ့တဲ့ဆရာကြီးတွေကကျွန်တော်တို့ကိုကြိုးစုံနေပါပြီဆရာကြီးတွေကားထဲဝင်ပြီးတောင်းညမ်းမှဆိုလို့ဆိုပြီးကျွန်တော်ကားမှန်ကိုတင်လာတာပါဆရာကြီးတွေကဘာမှမလုပ်တဲ့အတွက်ကျွန်တော်ကားမှန်ကိုပြန်ချလိုက်ပါတယ်လမ်းကနည်းနည်းကျန်းတဲ့အတွက်ကင်မရာတစ်ချက်တစ်ချက်တုံးနေပါတယ်အဲဒါကြောင့်နည်းနည်းလေးတင်းကြီးခံလေးကြည့်နေပါနောက်တော့ကျွန်တော်တို့တွေကဆရာကြီးတွေကိုအစာပေးဖို့ဆိုပြီးတော့ကားကိုခဏလောက်ပြီးရက်လိုက်ပါတယ်ဝါးဟုတ်တယ်မစီရှိုင်ကျွန်တော်ထင်တာဆရာကြီးတွေကကျွန်တော်တို့ကိုတိုက်ခိုက်တော့မယ်ထင်တာဒါပဲနဲ့ကျွန်တော်အထင်လုံးဝမှားခဲ့တယ်သူတို့ကအရန်အောင်မှလိန်မာတဲ့ကလေးတွေပဲဖြစ်နေခဲ့ပါတယ်အစာတောင်းတဲ့ချိန်နဲ့လုံးဝထိခိုက်မှုမရှိအောင်လုပ်ပါတယ်အရန်အောင်မှယဉ်ကျေးပါတယ်ချစ်စရာလေးဟာဦးစီနာကိုထောက်လိုက်ဖြစ်လာ
ကိုအတလိုက်ဆန်နေကိုဘေးမဲ့လွတ်ပေးရတာပါဒီလိုလာလို့ရှိရင်ငါပြောသည်မဝယ်လာပါနဲ့ပြားမှုပဲဝယ်လာပါဘာဖြစ်လို့လဲဆိုတာသူတို့ကပြားမှုကိုငါပြောသည်တက်ပို့ပြီးတော့ကြားတယ်ငါပြောသည်တွေဆိုအလကားအောင်ဖြစ်ပါတယ်ဒီမှာမြောက်တွေကတော်တော်လေးကမှများတယ်ပေါ့တော်တော်လေးကမှများတယ်အပန်းကြီးစကန်းဆိုကျွန်တော်အောက်မှာဘာတွေရှိမလဲဆိုတော့ဆက်စုရဲ့စိတ်နဲ့ကျွန်တော်တွက်ကြည့်ခဲ့ပါတယ်ကျွန်တော်ဘာမှမသိဘဲနဲ့စင်နေရှိတဲ့နေရာထိတော့သွားခဲ့ပါနောက်တော့စင်နေရှိတဲ့သူတော့တိပြီးတဲ့နောက်ပါကျွန်တော်ပြေးထွက်ခဲ့ပါတယ်တလိဆန်နေရတဲ့လုံးဝကိုကြောက်ရွံ့မှုမရှိတော့လူတွေနဲ့တော်တော်လေးကိုမှရင်ပါနေပါစင်စီးမဲ့ဆိုရင်တယောက်9000ချက်ပါစင်တကောင်ဆိုရင်2ယောက်စီလို့ရပါတယ်ဒီနေရာချက်တော့ကျွန်တော်တို့အနားယူတဲ့နေရာပဲဖြစ်ပါတယ်။ဒီနေရာမှာချက်တော့အပင်အကြိတ်တွေရှိတော့လေးအီးလေးတွေတိုက်ပြီးတော့ဘက်မှာလည်းကန်ရှိပြီးတော့ကြာပူးလေးတွေလည်းရှိတယ်၊ကြာပန်းတွေလည်းရှိတယ်။တော်တော်လေးကမှကောင်းတဲ့နေရာပဲဖြစ်ပါတယ်။ကျွန်တော်ပထမတော့ပြောတဲ့ကားတွေဆိုတာဒီကားတွေပဲဖြစ်ပါတယ်။ဥယျာဉ်ကားတွေပဲဖြစ်ပါတယ်။အဲ့ဒီကားတွေကိုငှားပြီးစီးလို့ရပါတယ်။အဲ့စားတော့ဆိုင်မှာတဲတာတကယ်အောင်မတော်တော်လေးကိုမှကောင်းတယ်ပေါ့တော်တော်လေးကိုမှရှယ်ပဲနောက်တဲ့ဒီဘက်မှာလည်းကန်နေပါလဲရှိရပေါ့တော်တော်လေးကိုမှမိုက်တယ်တကယ်အောင်မတိုးတဲ့ကိုရောင်းနေတယ်လို့ပဲဗျာခါတော်တော်လေးကိုမှမိုက်တယ်ဒါမှမဟုတ်တိုးတဲ့မှာလည်းလမ်းဖောက်ထားတယ်လို့မျိုးတော့မလေးနဲ့လာရင်လည်းတော်တော်လေးကိုမှမိုက်မဲ့နေရတခုပါကျွန်တော်အခုဒီအောက်မှာပါရှိလဲသွက်ချက်သွက်ကြည့်လိုက်မယ်အောက်မှာဘာများရှိမလဲဆိုတော့စိတ်နဲ့အောက်သွက်ကြည့်တာအောက်မှာတကယ်အန်တယ်များတဲ့ပလိဆန်တကောင်ရှိနေခဲ့ပါတယ်ကျွန်တော်တို့တငယ်ချင်း2ယောက်တော့မတိုက်ခိုက်ခဲ့ပါဘူးဒါပေမဲ့အဲ့နာအမျိုးသမီးတွေကိုတော့တိုက်ခိုက်ခဲ့ပါတယ်အဲ့အမျိုးသမီးတွေကလည်းတွေးတွေလည်းယူနေပါတယ်အဲ့ဒီပလိဆန်ကတော့တော်လေးကမှလှတယ်ဗောဗျာအခုအဲ့မျိုးသမီးတွေကိုတိုက်ခိုက်လို့အော်နေတာပါအဲ့တလိဆန်တွေကတော့တွေးဆုံတဲ့ကျွတ်တွေပဲဖြစ်ပါတယ်အခုတွေးဆုံနေတာပါအဲ့မျိုးသမီးလောကဥဉ္ဇဉ်သွားတဲ့ရှင်ကြီးဒီကောင်တွေသတိထားပါကြောင်ထဲတွေတိတ်မသွားဘူးဒီကောင်တွေကတွေးဆုံပြီးတော့တဖြည်းဖြည်းနဲ့ကြီးလာတဲ့ကောင်တွေပါအခုကျွန်တော်တငယ်ချင်းရဲ့ခြေတော်ကိုကတ်နေတာပါကျွန်တော်ရဲ့ YouTube Channel လေးကိုလည်း Subscribe လုပ်ပြီးတော့တောင်းဆိုချင်ပါတယ်ဒီဗီဒီယိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးပါတင်ပါတယ်